ဝတတိုင်းသာရေးအတွက်ဂျိုတုတပ်ပုံများအပြင် AI ဉာဏ်ရည်သို့ဤပညာပါအသုံးပြုလာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မိုးလီဝတခမန်းဘူအတွက်မိုးရီချိန်တိုင်းတာရေးဆက်တွေဂျိုတူးမှဓပုံတွေအပြင် AI ဉာဏ်ရည်သူဤပညာပါအသုံးပြုပြီးခမန်းလာချထဲလို့သိရပါရယ် AI ဉာဏ်ရည်သူဤပညာနဲ့ခမန်းချက်အရာမောခရီမေဒါနာစရီမုံတိုင်းသုံးခုကိုခမန်းရမှာအနည်းဆက်ဆုံးသိကြစွာမှန်ခန့်ခဲ့တယ်လို့ဆိုပါရယ်အဲ့ဒီလိုဤပညာတို့ရဲ့အသုံးပြုလာတဲ့အကြောင်းကိုမြန်မာနိုင်ငံအသစ်ပင်ချစ်သူများအသင်းမှကြီးမှုကျင်းပခဲ့တဲ့တည်ကြသောမိုးလေဝသအချက်လက်များရယူပြီးတဘာဝဘေးအန္တရာယ်ကြောင့်ပျက်စီးမှုများကိုရောကြနိုင်ရေးဆွေးနွေးပွဲမှာမိုးလေဝသပညာရှင်ဆရာကြီးဦးဝင်းနိုင်မှဆွေးနွေးပို့ချရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါရယ်ဘဝရှင်ခေတုံးကမိုးရေကိုခံယူပြီးဘိုးရေချင်းတိုင်းတာပြီးခံမှန်းတဲ့ခေမှချိုးသူဓပုံတွေအရာခံမှန်းတာအပြင်အခုနောက်ဆုံးပေါ်အနေနဲ့ AI ဉာဏ်ရည်သူဤပညာတွေပါအသုံးပြုလာတာဖြစ်တယ်လို့မိုးလေဝသပညာရှင်ဦးဝေးနိုင်ကပြောကြားထားပါတယ်တဘာဝဘေးနဲ့ပတ်သက်လို့ယုံကြည်တဲ့သတင်းအချက်လက်တွေရရှိပါကတဘာဝဘေးချရောက်နိုင်မဲ့နေရာတွေကနေမိမိတို့အိုးအိမ်တွေကိုဖတ်သွဲမနေဘဲအချိန်ပြီးဘေးကင်းရာသို့ရွှေ့ပြောင်းကြဖို့လိုအပ်တယ်လို့လည်းထည့်သွင်းပြောကြားခဲ့တယ်လို့သိရပါတယ်ရှင်။